ဒီဟာရဲ့ product launch လုပ်တဲ့မနှစ်ကရာနေကြွေးတေချာလေးတက်ဖြစ်တယ်ပေါ့နော်အခုတစ်နှစ်အတွင်းမှာအောင်မြင်မှုကလုံးဝယူမြင်တဲ့အတိုင်းပါပဲတနိုင်ငံလုံးကရှိရဲ့ငယ်ရွယ်လေးတွေရောနေကြွေးရွယ်အကုန်လုံးကဟာဒီဟာမှာဟာဒီဟာဖြစ်နေကြပြီနော်အကုန်လုံးကဟာဒီဟာ cute and fun ဆိုလို့ရှိရင်ဒါအကုန်လုံးသိနေပြီပေါ့နော်အဲ့တော့တစ်နှစ်ပြည့်မှာဒီလိုမျိုးအောင်အောင်မြင်မြင်နဲ့တစ်နှစ်တစ်တီကိုဒီလိုမျိုးမြန်မာနိုင်ငံ market တစ်ခုလုံးကိုထည့်ချပြနိုင်တဲ့အတွက်လည်းဒီချာကျေးဇူးအများကြီးတင်ပါတယ်ဒီနေ့တစ်နှစ်ပြည့်ရဲ့အတွက်နောက်နှစ်ပေါင်းရထောင်ချီတိုင်အောင်ဟာဒီဟာအနေနဲ့ဆက်လက်ပြီးရည်တည်နိုင်ပါစေဒီလိုမျိုးအောင်မြင်မှုတွေစက်တိုက်စက်တိုက်အများကြီးရပါစေလို့ဆုတောင်းပါတယ်ဘာလို့ဆိုဟို acrylic clay တွေပြီးလို့ရှိရင်နှာခမ်းတွေလေးဆိုလို့ရှိရင်လည်း two color ပါတယ်သူများနဲ့မတူဘူးလေနှစ်မျိုးစိုးလို့ရအဲ့ဒါလေးလည်းကြိုက်တယ်ပြီး eyelid လေးလည်းကြိုက်တယ်cute and fun ဖြစ်တဲ့ packaging နဲ့အမြဲပါတယ်အဲ့တော့ခုနမန်နေဂျာပြောသွားသလိုပဲအမြဲသူကဒီ cute and fun နဲ့ line အောင်အမြဲထုတ်သွားပေးရပစ္စည်းတွေကလည်းဘယ်တော့မှဟိုပါတော့လူကြိုက်မများဆိုတော့မရှိခဲ့ဘူးလူငယ်တွေအကုန်ကြိုက်တယ်လူကြီးတွေလည်းကြိုက်တယ်ပစ္စည်းတွေဖြစ်တဲ့အခုအသက်ကလည်း beauty water ဆိုတော့ထုတ်ပါတယ်အဲ့ beauty water ကလည်းတော့ toner moisturizer နဲ့ makeup remover ဖြစ်သုံးလို့ရတဲ့ beauty water လေးရှိ all in one ပေါ့နော်အဲ့ဒါကလည်းညီမလည်းကိုယ်တိုင်သုံးပြီးပါပြီညီမကြိုက်ပါတယ်အားလုံးလည်းတုံးကြည့်ပါလို့ပြောချင်ပါတယ်